င်္ဂလာပါရှင်။ပတ်စင်တင်ဆက်ပေးနေကြဖြစ်တဲ့နေပညာရေဝန်ဆီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်နေပညာရေဝန်ဆီစဉ်မှာပထမဆုံးတင်ဆက်ပေးမယ့်အကြောင်းအရာကတော့ရုရှားသတင်းဌာနတွေကိုကြော်ညာခွင့်နဲ့ဝင်ငွေရှာခွင့် YouTube ပိတ်ပင်လိုက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။ယူကရိန်းကိုရုရှားကကျူးကျော်ပြီးနောက်ရုရှားအစိုးရပိုင်သတင်းဌာနတွေကိုကြော်ညာခွင့်နဲ့ဝင်ငွေရှာခွင့်ကို YouTube ကပိတ်ပင်လိုက်ပါတယ်။ရုရှားရဲ့ဝါဒဖြန့်မှုတွေကိုပိတ်ပင်ဖို့ယူကရိန်းဒီဂျစ်တယ်ဝန်ကြီးကတောင်းဆိုပြီးတဲ့နောက် YouTube ကအခုလိုပိတ်ပင်လိုက်တာဖြစ်ပါတယ်။ထူးခြားတဲ့အခြေအနေတွေအရရုရှားအစိုးရပိုင်သတင်းဌာနတွေကို YouTube platform မှာဝင်ငွေရှာနိုင်မဲ့အခြေအနေတွေကိုရပ်ဆိုင်းထားပြီးဒီထဲမှာ EU ကမကြသေးမီအချိန်အတွင်းအရေးယူပိတ်ဆို့ခဲ့တဲ့ရုရှား channel တွေလည်းပါဝင်တယ်လို့ YouTube ကဆိုပါတယ်။ပိတ်ပင်ခံရတဲ့သတင်းဌာနတွေထဲမှာ RT လည်းအပါအဝင်ဖြစ်ပြီးဝါရပြန့်အခြား channel တွေလည်းယူကရိန်းနိုင်ငံမှာအသုံးပြုမရအောင်လုပ်ဆောင်ထားပြီးနောက်ထပ်အခြေအနေတွေကိုစောင့်ကြည့်နေပြီးတော့လိုအပ်ရင်ထပ်မံပိတ်ဆို့မှုတွေလုပ်ဆောင်သွားမယ်လို့လည်းဆိုပါတယ် Facebook ဟာလည်းရုရှားဆိုရပိုင်သတင်းဌာနတွေကိုကြော်ညာခွင့်ပိတ်ပင်ထားပြီးဒါကိုလက်တုံ့ပြန်တဲ့အနေနဲ့ရုရှားဆိုရကလည်းသူ့နိုင်ငံအတွင်းမှာ Facebook နဲ့ Twitter အသုံးပြုမှုတွေကိုကန့်သတ်ထားပါတယ်နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ iPhone SE model 1ကိုဒေါ်လာ300နဲ့ရောင်းချပွဲရှိတဲ့အကြောင်းအရာကိုပြောပြပေးပါမယ်။ Apple ကုမ္ပဏီဟာ2022ခုနှစ်ထုတ် iPhone SE ကိုဒေါ်လာ300နဲ့စတင်ရောင်းချသွားဖွယ်ရှိတယ်လို့သတင်းတွေထွက်ပေါ်နေပြီးဒီ smartphone ကိုလာမယ့် March လအတွင်းမှာမိတ်ဆက်သွားဖို့ရှိနေပါတယ်။2022ခုနှစ်ထုတ် iPhone SE ဟာ2020ထုတ် model နဲ့ဒီဇိုင်းပိုင်းအတူတူဖြစ်လာနိုင်ပေမဲ့ model အစ်မှာ iPhone 13 series တွေမှာအသုံးပြုခဲ့တဲ့ A15 Bionic chip ပါဝင်လာမှာဖြစ်တာကြောင့်စွမ်းဆောင်ရည်ပိုင်းမှာတော့တာလွန်နေပါတယ်။ဒါပြင်ဒီ smartphone အစ်မှာ 5G ကွန်ရက်ပါဝင်လာမှာဖြစ်ပြီးရောင်းချမဲ့ဈေးဟာဒေါ်လာ300ကနေစတင်မှာဖြစ်တာကြောင့်2020 model ကိုရောင်းချခဲ့တဲ့ဈေးနှုန်းဒေါ်လာ399ထက်ဒေါ်လာ100ဝန်းကျင်တက်တာမှာလည်းဖြစ်ပါတယ်။Apple ဟာလာမယ့် March လအတွင်း iPhone SE model တင်တဲ့အတူပြန်လည်ဆန်းသစ်ထားတဲ့ iPad Air ကိုလည်းကြော်ညာသွားဖွယ်ရှိနေတယ်လို့သတင်းတွေထွက်ပေါ်နေပြီးသူ့ရဲ့ရောင်းဈေးကိုတော့ထုတ်ပေါ်ပြောဆိုခြင်းမရှိသေးပါဘူး။နောက်ဆုံးအကြောင်းအရာတစ်ခုအနေနဲ့Audi ကုမ္ပဏီထုတ်မော်တော်ကားတွေမှာ 5G ကွန်ရက်စနစ်ထည့်သွင်းပေးတော့မယ်ဆိုတဲ့အကြောင်းအရာကိုပြောပြပေးပါမယ်။ American ခြေစိုက် Audi ကုမ္ပဏီဟာ Verizon နဲ့ပူးပေါင်းပြီးကုမ္ပဏီထုတ်မော်တော်ကားတွေမှာ 5G ကွန်ရက်စနစ်ကိုလာမယ့်2024ခုနှစ်မှာထည့်သွင်းပေးသွားတော့မှာဖြစ်ပါတယ်။မော်တော်ကားတွေမှာ 5G ကွန်ရက်စနစ်ထည့်သွင်းပေးလိုက်မယ်ဆိုရင်ဆက်သွယ်ရေးစနစ်ပုံမှန်ကောင်းမွန်လာမှာဖြစ်ပြီးပုံမှန်ကောင်းမွန်တဲ့ software စွမ်းဆောင်ရည်ပုံမှန်ကောင်းမွန်တဲ့လမ်းကြောင်းပြစနစ်အပြင်online ကနေတေးဂီတာနဲ့ရုပ်တံတွေနားဆင်ကြည့်ရှုရမှာလဲရေခင်ကားထက်အဆင်ပြေမှာဖြစ်ပါတယ်။မော်တော်ကားကုမ္ပဏီတွေကအနာဂတ်မှာဘေးကင်းလုံခြုံမှုနဲ့မောင်းနှင်မှုအရေးအသွေးကိုမြင့်တင်ပေးနိုင်မဲ့ Vehicle to Everything Features နည်းပညာကိုအပြိုင်ဆိုင်လှုပ်ဆောင်နေပါတယ်။ Audi နဲ့ Verizon တို့ကတော့ 5G Ultra Wideband နည်းပညာကို2024ခုနှစ် model တွေကစပြီးထည့်သွင်းပေးသွားမှာလို့ဆိုပါတယ်။ဒီလိုကောင်းမွန်တဲ့ဆက်သွယ်ရေးစနစ်ဟာပုံမှန်ကောင်းမွန်တဲ့မိုဘိုင်းဝန်ဆောင်မှုရေမောင်းတွေကိုအကူအညီပေးနိုင်တဲ့အင်ကာရဲ့အသစ်တွေနဲ့အလိုလျောက်မောင်းနှင်နိုင်မှုအတွက်အနာဂတ်စမ်းသွစ်တည်ထွင်မှုတွေအတွက်လမ်းပွင့်သွားစေမယ်လို့ Audi ကုမ္ပဏီကထုတ်ဖော်ပြောဆိုထားပါတယ်ဒီတစ်ပတ်နေ့ပညာရေဝန်စီစဉ်ကိုဒီလောက်နဲ့ပဲရင်နာပြစီ။နောက်ထပ်သတင်းတွေမှလည်းစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရစေ။